မင်္ဂလာပါဒီကနေ့ chapter 9 capacitance အခန်းကသင်ခန်းစာအမှတ်3 lesson 3ကိုသွားမှာဖြစ်ပါတယ်ဒီ lesson 3မှာကတော့ပထမဦးဆုံး two types of combinations of capacitor များဤတွက်ဆက်နည်းပုံစံနှစ်ခုအကြောင်းကိုသင်ပါမယ်အဲ့ဒါပြီးရင်တော့ four basic circuits for exercises 3 capacitor exercise တွေတွေ့ရမှာလိုအပ်တဲ့ capacitor တွေရဲ့အခြေခံcircuit ၄မျိုးအကြောင်းကိုသင်သွားမှာဖြစ်ပါတယ်အခုပထမဦးဆုံးဒီမှာ capacitor တွေရဲ့ combination ပုံစံtwo types ကိုပြောမှာဖြစ်ပါတယ်အဲ့တော့ capacitor တွေနဲ့ပတ်သက်ပြီးတော့ရှေ့မှာသင်ခဲ့တာက capacitors are used in radio TV computer and other electrical circuits ဒီလိုပြောခဲ့ပါအဲ့တော့ဒီ radio တွေ TV တွေ computer တွေထဲမှာပါတဲ့ computer တွေဟာဘယ်နှလုံးပါတယ်လဲအလုံးအများကြီးပါပါလိမ့်မယ်သူတို့ကိုအဲ့ဒီအလုံးအများကြီးကိုဘယ်လိုတွဲဆက်ထားတယ်လဲဆိုရင်အဓိကအခြေခံအားဖြင့် circuit ထဲမှာဒီ capacitor တွေကိုတစ်ခုနဲ့တစ်ခုနဲ့ combine လုပ်ထားတဲ့နည်းလမ်းနှစ်ခုရှိပါတယ်အဲ့ဒါတွေကို two types of combinations of capacitor ဆိုပြီးသင်ကြားသွားမှာဖြစ်ပါတယ်ဒီထက်မှာပထမအမျိုးအစားကတော့ series combination လို့ခေါ်တဲ့ capacitor တွေကိုတစ်ခုနဲ့တစ်ခုတန်းဆက်ထားတဲ့ combination မျိုးပါဒီ combination မျိုးရဲ့နမူနာပုံစံလေးကတော့အခု circuit ပုံလေးမှာပြထားတဲ့ပုံစံလေးပဲဖြစ်ပါတယ် capacitor ၃လုံးကိုဒီမှာတန်းဆက်ထားတဲ့ပုံမှာအဲ့တော့ဒါတွေကတကယ်လို့မြန်အကြောင်းတွေဖွင့်မယ်ဆိုရင်တော့ဒီလက်တွေ့တွေကိုလွတ်ဆောင်ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒါပြီးလို့ရှိရင်တော့နောက်တစ်မျိုးကတော့နံပါတ်2မျိုးစားကတော့ parallel combination လို့ခေါ်တဲ့ capacitor တစ်လုံးနဲ့တစ်လုံးအပြိုင်အနေထားနဲ့တွဲဆက်ထားတဲ့ combine လုပ်ထားတဲ့အနေထားပါအခုဒီမှာပြထားတဲ့ပုံစံလေးပါဒီမှာဆိုရင်capacitor လေး၃လုံးကိုတစ်ခုနဲ့တစ်ခုနဲ့အပြိုင်ဆက်ထားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီဟာတွေကိုဒီ circuit အခြေခံတွေကိုသင်ကြားရမှာအရင်ဆုံးဒီ capacitor ၃လုံးကို series ဆက်တဲ့နမူနာပုံစံလေးကိုအရင်ကြည့်ရအောင်ပါအခုဒီမှာ3 capacitor in series capacitor ၃လုံးကို series ဆက်ပြမှာဖြစ်ပါတယ်ဒါပထမ capacitor C1 ဖြစ်ပါတယ်သူမှာ potential difference က V1 ဖြစ်ပြီးတော့သူ့မှာရှိတဲ့ charge တွေက Q1 ဖြစ်ပါတယ်နောက်ဒုတိယ capacitor C2 ပါတတိယ capacitor C3 ဖြစ်ပါတယ်ဒီ capacitor လေး၃လုံးက individual သီးခြားတစ်ခုစီမဆက်ရသေးတဲ့ capacitor များဖြစ်ပါတယ်ဒါကြောင့်မလို့ C1 C2 C3 တို့သည် capacitances of individual capacitor သီးခြား capacitor တစ်ခုစီရဲ့ capacitor များဖြစ်ကြပြီးတော့ Q1 Q2 Q3 ကလည်းပဲ charges of individual capacitorမဆက်ခင်မှာရှိနေတဲ့ capacitor တစ်လုံးစီမှာရှိတဲ့ charge တန်ဖိုးများဖြစ်ပါတယ် V1 V2 V3 ကတော့ potential differences of individual capacitors များဖြစ်ပါတယ်အကယ်၍ဒီ capacitor တွေကို series ဆက်မယ်ဆိုရင်capacitor လေးတစ်လုံးကိုနောက် capacitor တစ်လုံးနဲ့သွားဆက်မှာပါအဲ့လိုဆက်တဲ့အခါမှာပထမ capacitor ရဲ့အနှုတ်ငုတ်ကိုဒုတိယ capacitor ရဲ့အပေါင်းငုတ်ဒုတိယ capacitor ရဲ့အနှုတ်ပြားကိုတတိယ capacitor ရဲ့အပေါင်းပြားအခုဒီပုံမှာပြတဲ့အတိုင်းမှာအခုလိုဆက်ပါဖြစ်ပါတယ်ဒါလေးဒီ C1 ရဲ့ negative plates ကို C2 ရဲ့ positive plates နဲ့ဆက်ထားတာဖြစ်ပါတယ်အခုနောက်တစ်လုံးကလည်းပဲအဲ့လိုပါပဲ C2 ရဲ့ negatively charged plate အနှုတ်ရက်စစ်ဆောင်တဲ့ပြားကို C3 ရဲ့ positively charged plate နဲ့ဆက်ထားတာပါဒီလိုဆက်ထားတယ်ဆိုရင်ဒီ capacitor လေး၃လုံးက series combination series ဆက်တယ်လို့ဆိုမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီပုံတိုင်းမှာif the negatively charged plate of one capacitor is connected to the positively charged plate of the other as shown the capacitors are said to be in series အကယ်၍ capacitor တစ်လုံး one capacitor တစ်ခုရဲ့ negatively charged plate အနှုတ်လျှက်စစ်ဆောင်တဲ့အပြားလေးကို is connected to the positively charged plate of the other အခြား capacitor တစ်လုံးရဲ့အပေါင်းလျှက်စစ်ဆောင်တဲ့အပြားနဲ့ပုံမှာပြတဲ့အတိုင်းဆက်မယ်ဆိုရင် capacitor များသည် series ဆက်တယ်လို့ခေါ်ဆိုမှာဖြစ်ပါတယ်အဲ့တော့ခုဒီမှာဒီ C1 C2 C3 ဆိုတဲ့ individual capacitor လေး၃လုံးကိုအခု series combination ဆက်လိုက်ပါပြီဆက်တဲ့အခါမှာဒီ၃လုံးဆက်ခြင်းအဖြစ်ဒီ၃လုံးအတွဲကြီးရဲ့ combination ကြီးနဲ့တူညီတဲ့ capacitor ကို equivalent capacitor လို့ခေါ်ပါမယ်အခုဒီမှာကြည့်ရင်ဒီ C ဆိုတာကဒီ၃လုံးကိုအခုလို series တွဲဆက်တဲ့အခါမှာရရှိလာမယ့် equivalent capacitor တစ်လုံးအနေနဲ့ကိုစားပြုဖော်ပြတာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီကနေပြီးတော့ကြည့်မယ်ဆိုရင်အခုဒီမှာရှိတဲ့တန်ဖိုးတွေဒီအမှတ် A ကနေ B ကြားထဲမှာ B1 ဖြစ်ပြီးတော့
အမှတ် B ကနေ C ကြားထဲမှာ B2 ဖြစ်က C ကနေ D အထိကြားထဲမှာ B3 ဖြစ်ပါတယ်ဒီရဲ့အစကနေအဆုံး A ကနေ D အထိအစအဆုံးစီအောက်မှာရှိတဲ့ equivalent capacitor ရဲ့ potential difference B ဖြစ်ပါတယ်ဒါကြောင့်မလို့ဒီကနေဘာသိနိုင်လဲဆိုလို့ရှိရင် A မှ D အထိ potential ခြားနာခြင်း B သည် A မှ B potential ခြားနာခြင်း B1 plus B မှ C သူ့ရဲ့ potential ခြားနာခြင်း B2 plus C မှနေ D အထိဖြစ်တဲ့ potential ခြားနာခြင်းဖြစ်ပါတယ်ဒါကြောင့်မလို့ဒီကနေဘာသိနိုင်လို့ဆိုဒီလို capacitor တွေကိုအခုပုံမှာပြတဲ့အတိုင်း series ဆက်မယ်ဆိုရင်တော့သူ့ရဲ့ equivalent potential difference သည်တစ်လုံးစီ individual potential difference များရဲ့ပေါင်းလက်နဲ့တူတယ်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်အခုဒီမှာသူတို့သုံးလုံးကိုအခုလို series ဆက်လိုက်ရင်ရရှိလာမယ် equivalent capacitor ဒီ C ဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာဒီ capacitor မှာရှိတဲ့တန်ဖိုးများကို C ဆိုတာက capacitance of equivalent capacitor Q ဆိုတာ charge of equivalent capacitor B ဆိုတာကတော့ potential difference of equivalent capacitor ဒီနာမည်အခေါ်လေးတွေကိုသိသိချာချာကိုယ်ပဲမှတ်ဖို့လိုပါတယ် capacitor တွေမဆက်ခင်မှာရှိနေတဲ့နံပါတ်ပါတဲ့တန်ဖိုးများဥပမာအဖြစ် C1 တို့ Q1 တို့ B1 ဒါတွေဟာသူတို့မဆက်ခင်မှာ individual သီးခြားရှိနေခြင်းမှာရှိတဲ့ capacitor တစ်လုံးစီမှာရှိတဲ့တန်ဖိုးများဖြစ်ကြပြီးတော့သူ့ကိုနံပါတ်မပါတဲ့တန်ဖိုး C တို့ Q တို့ B တို့ဒါကတော့ဒီ individual တွေကို combine လုပ်ပြီးတဲ့အချိန်မှာဖြစ်ပေါ်လာတဲ့ equivalent capacitor မှာရှိတဲ့တန်ဖိုးများဖြစ်ပါတယ်အဲ့တော့ဒီဟာလေးကသင်ရိုးစာအုပ်ကဒီအတိုင်းရည်ညွှန်းထားတာဖြစ်တဲ့ကြောင့်ဒီနံပါတ်ပါတာနဲ့မပါတာကိုကိုယ်ဝေပြအရင်ဆုံးသိထားစေချင်ပါတယ်အဲ့တော့သူ့ကိုသိထားပြီးပြီဆိုရင်တော့ဒီပုံကနေတစ်ဆင့်ဘာကြည့်နိုင်လဲ equivalent capacitance for C1 C2 and C3 in series C1 ရဲ့ C2 ရဲ့ C3 ရဲ့ဆိုတဲ့ capacitor အသုံးလုံးဒီသုံးလုံးကို series ဆက်ထားတဲ့အချိန်မှာရရှိလာမဲ့ equivalent capacitance ကိုတွက်ထုတ်မှာဖြစ်ပါတယ်အဲ့ဒီလိုတွက်ထုတ်ဖို့အတွက်အခုလို series ဆက်တဲ့အချိန်မှာ capacitor တစ်လုံးစီမှာ series ဆက်လိုက်တဲ့ဆိုတာနဲ့တပြိုင်နက်တည်း capacitor တစ်လုံးစီမှာရှိတဲ့ Q တန်ဖိုးများအားလုံးတူညီသွားမှာဖြစ်ပါတယ် individual ဖြစ်နေစဉ်ကမညီတော့လည်းပဲ series ဆက်တဲ့ချိန်မှာဒီ capacitance တန်ဖိုးများအားလုံးဒီ capacitor တစ်လုံးစီမှာရှိတဲ့ charge တန်ဖိုးများအားလုံးတူသွားမှာဖြစ်ပါတယ်အဲ့တော့ဘာဖြစ်လို့လဲဆိုရင်သူက the static equilibrium မှာရှိနေဖို့ဆိုလို့ရှိရင်ဒီ charge တွေကညီနေဖို့လိုပါတယ်အဲ့တော့ဒီမှာသူ Q တန်ဖိုးများသည် series ဆက်တဲ့အချိန်မှာသူ့မှာရှိတဲ့ equivalent မှာရှိတဲ့ equivalent capacitor မှာရှိတဲ့ charge Q တန်ဖိုးသည်တစ်လုံးစီမှာ series ဆက်ထားစဉ်မှာဖြစ်ပေါ်နေတဲ့တစ်လုံးစီရဲ့ charge တန်ဖိုးနဲ့ညီမှာဖြစ်ပါတယ်ဒါကြောင့်မလို့ Q is equal to Q1 equal to Q2 equal to Q3 ဘယ်အချိန်မှာဖြစ်မှာလဲ capacitor တွေကို series ဆက်ပြီးတဲ့အချိန်မှာဖြစ်လာမှာပါအဲ့လို series ဆက်ပြီးတဲ့အချိန်မှာရှိမဲ့ potential difference ကလည်းစောစောကပြောသလိုပါပဲအဲ့တော့ A ကနေ D အထိ potential difference B သည်ကြားထဲမှာရှိတဲ့အပိုင်း၃ပိုင်းရဲ့ potential difference ဖြစ်တဲ့ B1 ရဲ့ B2 ရဲ့ B3 ရဲ့ပေါင်းအောင်မှာဖြစ်ပါတယ်ဒါကြောင့်မလို့ B is equal to B1 plus B2 plus B3 ပါအဲ့တော့ဒီမှာ series combination လုပ်လိုက်တဲ့အခါမှာဖြစ်ပေါ်လာမယ်ဆက်ဆက်မှုများပထမတစ်ခုစီ if capacitors are connected in series အကယ်လို့ capacitor တွေကို connected in series ဆက်မယ်ဆိုရင်သူ့မှာရှိတဲ့ charge များသည်အားလုံးတူညီမှာကျူများတူညီမှာဖြစ်ပါတယ်တကယ်၍သူတို့ကို series ဆက်မယ်ဆိုလို့ရှိရင်သူ့ရဲ့ equivalent capacitor ရဲ့ potential difference ပြီးသည်တစ်လုံးစီမှာဖြစ်ပေါ်နေတဲ့ individual များမှာရှိတဲ့ potential difference များပေါင်းလက်နဲ့ညီတာကိုတွေ့ရပါမယ်အဲ့ဒါဆိုရင် C တန်ဖိုးကဘယ်လိုဖြစ်မလဲ C တန်ဖိုးကိုသိဖို့အတွက်ဒီ Q နဲ့ B နဲ့ကနေပြီးတော့ C နဲ့ဆက်ဆက်တဲ့ပုံစံလေးဒီ capacitance ရဲ့ definition formula ဖြစ်တဲ့ C ညီမျှခြင်း Q by B ပါသူ့ကိုသုံးမယ်ဆိုလို့ရှိရင် C ညီမျှခြင်း Q by B ဆိုတော့ B is equal to Q by C ဖြစ်လာပါလိမ့်မယ်အဲ့ဒီအချိန်မှာပထမဒီမှာရှိတဲ့ equivalent အတွက်ဆိုရင် B ဟာ Q by C ဖြစ်တော့လေပထမ capacitor ရဲ့ potential difference B1 က Q1 by C1 ဖြစ်ပါလိမ့်မယ်ထိုနည်းတူပဲဒုတိယ capacitor ရဲ့ potential difference B2 သည် Q2 by C2 ပါတတိယ capacitor အတွက်ကတော့ B3 is equal to Q3 by C3 ဖြစ်ပါလိမ့်မယ်အဲ့ဒီအချိန်မှာအပေါ်မှာရှိတဲ့ potential difference ရဲ့ပုံစံနည်းဖြစ်တဲ့ B is equal to B1 plus B2 plus B3 အဲ့ဒီထဲမှာအခုဒီမှာရတဲ့ B တန်ဖိုးတွေ B1 တန်ဖိုးတွေ B2 တန်ဖိုး B3 တန်ဖိုး
သူတို့ကိုအစားသွင်းလိုက်တဲ့အခါမှာ B ရဲ့နေရာမှာ Q/C ပါ is equal to B1 ရဲ့နေရာမှာ Q1/C1 plus B2 ရဲ့နေရာမှာ Q2/C2 plus B3 ရဲ့နေရာမှာ Q3/C3 ဖြစ်ပါလိမ့်မယ်သို့တော်လည်းပဲဒီ capacitor တွေကိုရှေ့မှာပြောခဲ့သလို series ဆက်တဲ့ချိန်မှာ charge တွေအားလုံး Q တွေအားလုံးတူတယ်လို့ပြောပါတယ်ဒါကြောင့်မို့လို့ Q1 ရဲ့နေရာမှာ Q စားထိုးမယ် Q2 ရဲ့နေရာမှာလည်း Q ပဲပြန်ထည့်မယ် Q3 ရဲ့နေရာမှာလည်း Q ပဲဖြစ်ပါလိမ့်မယ်အဲ့ဒီချိန်မှာ equation မှာရှိတဲ့ Q များအားလုံးတူညီနေတဲ့အတွက်ကြောင့်သူတို့ကိုခြေလိုက်မယ်ဆိုရင်တနည်းပြောရင် equation နှစ်ဖက်စလုံးကို Q နဲ့စားလိုက်မယ်ဆိုရင်သူ့ရဲ့ရရှိလာတဲ့တန်ဖိုးသည် 1 divided by C is equal to 1 divided by C1 plus 1 divided by C2 plus 1 divided by C3 ဆိုတဲ့ C တို့ရဲ့ဆက်စပ်မှုများကိုရရှိလာမှာဖြစ်ပါတယ်ဒါ capacitor တို့ရဲ့ဆက်စပ်မှုပါအဲ့တော့ဒီ capacitor တွေကိုအခု series combination မှာသူ့ရဲ့ capacitor formula မှာပါတဲ့ C ရဲ့ Q ရဲ့ B ရဲ့သူတို့ရဲ့ဆက်စပ်မှုသုံးခုလုံးသိထားဖို့လိုပါတယ် series ဆက်ရဲ့နံပါတ်1က Q is equal to Q1 equal to Q2 equal to Q3 series ဆက်တဲ့အချိန်မှာ equivalent capacitor မှာရှိတဲ့ charge သည် individual capacitor မှာရှိသော charge များနဲ့တန်ဖိုးတူတယ်လို့ပြောတာပါအဲ့ဒါပြီးလို့ရှိရင်နောက်တစ်ခုက equivalent capacitor မှာဖြစ်ပေါ်နေတဲ့ potential difference B သည် individual capacitor များဤ potential difference များပေါင်းလက် B1 plus B2 plus B3 နဲ့ညီပါတယ်capacitor ကတော့သူကအပိုင်းကိန်း 1/C အလံကိန်းဖြစ်နေပါတယ်ဒါကြောင့်မလို့ 1/C ဆိုဒီမှာ the reciprocal of capacitance of equivalent capacitor is equal to ဟိုဘက်ကလည်းအလံကိန်းတွေပေါင်းတာဖြစ်ပါတယ်ဒါကြောင့် the sum of the reciprocal များဤပေါင်းကိန်းနော်ဘာတွေပြည့် reciprocal လို့ဆိုလို့ရှိရင် capacitances of individual capacitor တစ်လုံးစီရဲ့ capacitor များအလံကိန်းပေါင်းခြင်းနဲ့တူတယ်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီအချက်၃ချက်ဟာဒီ series combination အတွက်သူ့မှာရှိနေတဲ့ charge တွေ potential difference တွေ capacitance တန်ဖိုးတွေဆက်စပ်မှုဖြစ်ပါတယ်ဒီဆက်စပ်မှုကိုပဲသုံးပြီးတော့သင်ရိုးစာအုပ်က capacitor ရဲ့ series definition ကိုရေးထားတာဖြစ်ပါတယ်အဲ့တော့ဒီကနေကြည့်မယ်ဆိုရင် one capacitors are connected in series capacitor တွေကို series ဆက်မယ်ဆိုရင် each capacitor တစ်လုံးစီမှာရှိတဲ့ charge တန်ဖိုးများတူသွားပါတယ် Q is equal to Q1 is equal to Q2 is equal to Q3 same charge ပါဒါကြောင့်မလို့one capacitors are connected in series each capacitor has the same charge on its plate သူတို့ရဲ့အပြားတွေမှာပေါ်မှာရှိနေသောလျှပ်စစ်များသည်တူညီကြသည်လို့ပြောတာဖြစ်ပါတယ်အဲ့ဒါပြီးရင်တော့နောက်တစ်ခုက B ကတော့မတူပါဘူးသူကတော့ပေါင်းလက်ဖြစ်ပါတယ်ဒါကြောင့်မလို့ has different potential difference မတူညီတဲ့ potential difference များ B ကမတူပါဘူးအဲ့ဒါပြီးရင်ဒီမှာ 1/C is equal to 1 divided by C1 plus 1 divided by C2 plus 1 divided by C3 လို့ပြောတာဖြစ်ပါတယ်ဒါကြောင့်မလို့ 1/C ဆိုတာဘာကိုပြောတာလဲ the reciprocal of equivalent capacitance equivalent capacitance ရဲ့အပလန်ကိန်းသည်သူက 1/C1 plus 1/C2 plus 1/C3 ဒါကြောင့်အလံကိန်းများအားလုံးကိုပေါင်းထားတာဖြစ်ပါတယ် is equal to the reciprocals of the sum of the reciprocals of capacitance of each capacitor capacitor တစ်လုံးစီရဲ့ capacitance တန်ဖိုးများရဲ့အလံကိန်းများပေါင်းခြင်းနဲ့တူတယ်ဆိုတဲ့အချက်တွေကိုတွေ့ရမှာဖြစ်ပါတယ်ဒီချက်တွေကကိုအသုံးပြုပြီးတော့သင်ရိုးစာအုပ် textbook က capacitor တို့ရဲ့ series definition ကိုအခုလိုရေးမှာဖြစ်ပါတယ်ဒါ capacitor in series ရဲ့ definition ဖြစ်ပါတယ်သူသည်ရှေ့ကတွေ့ခဲ့တဲ့အချက် one capacitors are connected in series each capacitor has each capacitor ဘာရှိတာလဲဆိုတော့ဒီချက်ပါ has the same charges on its place ပြီးလို့ရှိရင် the reciprocal of equivalent capacitance is equal to the sum of the reciprocal of capacitor of each capacitor အဲ့တော့ဒါလေးဟာစောစောကသိပြီးသားအချက်တွေကိုဒီမှာစုစည်းဖော်ပြလိုက်တာဒီ capacitor in series ရဲ့အဓိပ္ပာယ်သတ်မှတ်ချက်ဖြစ်ပါတယ်ဒီထဲမှာဘာတွေပါနေလို့ဆိုရင် capacitor တွေကို series ဆက်လိုက်တဲ့အခါမှာရှိနေတဲ့ဂုဏ်သတ္တိများကျူတွေတူပါတယ်capacitance တန်ဖိုးကတော့အလံကိန်းများရဲ့ပေါင်းကိန်းဖြစ်ပါတယ်ဒါလေးနဲ့ define လုပ်ထားတာဖြစ်ပါတယ်ဒါကြောင့်မို့လို့ capacitor in series ရဲ့ definition ကိုသင်ရိုးစာအုပ်က
one capacitors are connected in series, each capacitor has the same charge on its plate. The reciprocal of the equivalent capacitance is equal to the sum of the reciprocals of capacitance of each capacitor. ဒီလိုပေါ်ပြတာဖြစ်ပါတယ်။ဒါလေးက capacitor in series အတွက်သူ့ရဲ့ဂုဏ်သတ္တိများနဲ့ပေါ်ပြတဲ့အဓိပ္ပာယ်သတ်မှတ်ချက်ဖြစ်ပါတယ်။အဲ့ဒါပြီးလို့ရှိရင်တော့ဒီလို series ဆက်လိုက်လို့ရှိရင်ဘာတွေထူးခြားလာသလဲဆိုတဲ့အချက်ကလေးတစ်ခုသိဖို့လိုပါတယ်။အခုလို series ဆက်လိုက်တဲ့အချိန်မှာသူဟာ equivalent ရဲ့အလှန်ကိန်းစီတစ်လုံးစီရဲ့အလှန်ကိန်း reciprocals များပေါင်းထားတာဖြစ်တဲ့အတွက်ကြောင့်သူကတန်ဖိုးစီသေးငယ်ကောင်းမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ capacitor တွေကို series ဆက်လိုက်တဲ့အခါမှာရရှိလာမဲ့ရလက် equivalent တန်ဖိုးစီမူရင်းရှိတဲ့တန်ဖိုးများထက်အလှန်ကိန်းဖြစ်တဲ့အပိုင်းကိန်းဖြစ်တဲ့ကြောင့်သေးငယ်ကောင်းမှာဖြစ်ပါတယ်။သို့အတွက်ကြောင့် to obtain the small capacitance capacitor must be connected in series capacitor တန်ဖိုးနည်းသွားခြင်းနဲ့ဆိုရင်နည်းတဲ့တန်ဖိုးကိုရရန်အတွက် capacitor must be connected in series capacitor အများကို series ဆက်ရမည်ဆိုတဲ့အချက်ဒီချက်ကိုသိဖို့လိုပါတယ်အဲ့တော့ဒီမှာ capacitor in series နဲ့ပတ်သက်လို့နံပါတ်1ကဒီ series combination ရဲ့ပုံကိုမှန်မှန်ကန်ကန်ဆွဲနိုင်ရပါမယ်အပေါင်းတို့တွေပါရပါမယ်ပါတဲ့အပြင်ရှေ့မှာပြောသလိုပါပဲတစ်လုံးရဲ့အနှုတ် negatively charged plate ကို connected to the positively charged plate of the other နောက်တစ်လုံးရဲ့အပေါင်းနဲ့ဆက်တယ်လို့ပြောတဲ့အတွက်ကြောင့်အဲ့ဒီလက္ခဏာတွေမှန်ကန်စွာထည့်သွင်းဖို့လိုပါတယ်အဲ့ဒါပြီးရင်သူနဲ့ပတ်သက်တဲ့အဓိကဂုဏ်သတ္တိတွေကိုသိဖို့လိုပါတယ် series ဆက်ရင်ကျူပါတယ်အဲ့တော့ capacitor ကအလံကိန်းမှာ B ကပေါင်းရမှာပါဒါတွေသိရင် capacitor in series ရဲ့ definition လေးကလည်းလွယ်ကူကူနဲ့ရရှိလာမှာဖြစ်ပါတယ်အဲ့ဒါပြီးရင်နောက်ဆုံးတစ်ခုကသင်္ချာနဲ့စဉ်းစားရမှာပါ 1/c ဆိုတော့ 1/c1 plus 1/c2 plus 1/c3 ဒီနေရာမှာ c က equivalent capacitor ရဲ့ capacitance မှာ c1 c2 c3 တို့သည် individual capacitor များရဲ့တစ်လုံးစီ capacitor များရဲ့ capacitance များဖြစ်ပါတယ်သူတို့သည်အလံကိန်းများပေါင်းတာဖြစ်နေတဲ့အတွက်ကြောင့် capacitor တွေကို capacitance တန်ဖိုးနည်းသွားစေခြင်းနဲ့ဆိုရင်၎င်း capacitor များကို series ဆက်ရန်ဖြစ်တယ်ဆိုတဲ့အချက်များကိုပါအကုန်သိထားဖို့လိုပါတယ်အဲ့တော့ဒါလေးသိပြီးရင်တော့ဒါသင်ရိုးမှာပါတဲ့ capacitor များကို series ဆက်တဲ့အပိုင်းလေးပဲဖြစ်ပါတယ်အဲ့ဒါပြီးရင်တော့ capacitors in parallel ကိုသွားပါမယ်ဒီမှာလဲနမူနာအနေနဲ့3 capacitors in parallel ကိုသွားပါမယ်အခုဒီမှာစောစောကလိုပါပဲ individual capacitor လေး3လုံးရှိပါတယ်ဒါကြောင့်မို့လို့ဒီမှာရှိတဲ့တန်ဖိုးများ C1 C2 C0 သည် capacitances of individual capacitors များဖြစ်ပါတယ် Q1 Q2 Q3 တို့ကလည်းပဲ charges of individual capacitor ပဲဖြစ်ပါတယ်ထိုနည်းတူ B1 B2 နဲ့ B3 ကလည်းပဲ potential differences of individual capacitors ပါအဲ့ဒါပြီးရင်ဒီ capacitor တွေကို in parallel အပြိုင်ဆက်ပါမယ်တစ်လုံးနဲ့တစ်လုံးအခုဒီမှာရှိတဲ့ကောင်တွေကိုသုံးလုံးလုံးကို parallel combine လုပ်လိုက်ပါမယ်အခုလို parallel combine လုပ်လိုက်တဲ့အချိန်မှာသူ့မှာအဓိကအချက်ကတော့ဘာကိုထားရမလို့ဆိုရင်သူကအပေါင်းပြားတွေကတစ်ဖက်ထဲမှာရှိပြီးတော့အနှုတ်ပြားတွေကလည်းတစ်ဖက်ထဲပါပြောင်းပြန်ဖြစ်နေလို့မရပါဘူးအခုဒီပုံမှာမြင်ရတဲ့အတိုင်းဆက်တာဒီ parallel combination ဆက်တာဖြစ်ပါတယ်ဒါကြောင့်မလို့ပုံအတိုင်းမှာပဲကြည့်ပဲဆိုလို့ရှိရင်အကယ်၍ capacitor အားလုံးရဲ့အပေါင်းပြားများကို A ဆိုတဲ့အမှတ်မှာစုပြီးတော့ခြိလိုက်မယ်နောက်တစ်ခါအနှုတ်ပြားတွေအားလုံးကို B ဆိုတဲ့အမှတ်မှာစုပြီးတော့ဆက်လိုက်မယ်ဆိုရင်ဒီ capacitor တွေကိုပုံမှာမြင်ရတဲ့အတိုင်းဖြစ်လို့ parallel combine လုပ်ထားတယ်လို့ပြောမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီကနေမှ if the negatively charged plates of all capacitor အကယ်၍ capacitor အားလုံး၏အနှုတ်ပြားများကို are connected together at the point အမှတ်တစ်ခုထဲမှာစုပြီးတော့ဆက်လိုက်တယ်ပုံမှာကြည့်ရင်အမှတ် A မှာဆက်တာဖြစ်ပါတယ် and the positively charged plates of them ထို capacitor များရဲ့အပေါင်းများအားလုံးကိုတော့ are connected together at another point နောက်အမှတ်တစ်ခုမှာစုချီတာနောက်အမှတ်တစ်ခုပုံမှာကြည့်ရင်အနှုတ်ပြားတွေအားလုံးကဒုတိယအမှတ်ဖြစ်တဲ့ B မှာစုဆက်ထားပါတယ်အဲ့လိုဆက်မယ်ဆိုရင် the capacitor are said to be in parallel ဒါကြောင့်မလို့ဒါကတော့ပုံအရ capacitor parallel နော်သူရဲ့ပုံစံအရပြောတဲ့အဓိပ္ပာယ်သတ်မှတ်ချက်ပါ if the negatively charged plates of all capacitors are
connected together at a point and positively charged plates of them are connected together at another point as shown the capacitor are set to be in parallel အော်ဒီသုံးလုံးကို parallel ဆက်လို့ရှိရင်ရရှိလာမဲ့ equivalent capacitor ကို C လို့ထားပါမယ်ဒါကြောင့်မို့လို့ဒီသုံးလုံးအတွက် A နဲ့ B နဲ့ကြားထဲမှာအမှတ် A နဲ့ B နဲ့ကြားဖြစ်ပေါ်လာမဲ့ equivalent capacitor ဖြစ်တဲ့ကြောင့် C is equal to capacitance of equivalent capacitor ပါ Q is equal to charge of equivalent capacitor ဖြစ်ပြီးတော့ B is equal to က potential difference of equivalent capacitor လို့ရေးမှာဖြစ်ပါတယ်အဲ့တော့ဒီကနေမှတစ်ဆင့်သူတို့ရဲ့ဆက်စပ်မှုများကိုကြည့်ပါအဲ့တော့ဆက်စပ်မှုများကိုကြည့်မယ်ဆိုရင်အဲ့တော့ individual capacitor ရဲ့ potential difference B1 ဆိုဒီမှာဒါ C1 အတွက်ပါသူစီအမှတ် A နဲ့ B နဲ့ကြားထဲမှာရှိတဲ့ potential difference ဖြစ်ပါတယ်ထိုနည်းတူပါပဲဒုတိယ capacitor C2 ရဲ့ potential difference ပုံမှာကြည့်ပါသူကလည်းအမှတ် A နဲ့ B နဲ့ကြားထဲမှာဖြစ်ပေါ်နေတဲ့ potential difference ပဲဖြစ်ပါတယ် B3 ကလည်း A နဲ့ B နဲ့ကြားထဲမှာပါအဲ့တော့ B1 B2 B3 တို့သည်သူတို့ဒီတူညီသောအမှတ်နှစ်ခုကြားမှာဖြစ်ပေါ်နေတဲ့ potential များဖြစ်ပါတယ်အဲ့တော့သူတို့ရဲ့ potential difference ဆိုတာဘာလဲ potential difference ရဲ့ definition မှာတော့ငါပြောခဲ့ပြီးသားပါ the electric potential difference between 2 points in an electric field is the work done in bringing a unit positive charge from one point to another ဒါကြောင့်မလို့ဒီမှာရှိတဲ့ B1 ဆိုတာလဲအမှတ် A နဲ့ B နဲ့ကြားထဲမှာအပေါင်း unit လက်စစ်လေးကိုသယ်သွားတဲ့အခါမှာလောက်ရတဲ့အလုပ် B2 ဆိုတာလဲ A နဲ့ B နဲ့ကြားထဲမှာလက်စစ်ကိုသယ်တဲ့အခါမှာလောက်ရတဲ့အလုပ် B3 ကလည်းပဲ A နဲ့ B နဲ့ကြားထဲမှာအပေါင်း unit လက်စစ်လေးကိုလက်စစ်အားတွေကိုဆန့်ကျင်ပြီးသယ်ရတဲ့အလုပ်ပဲဖြစ်ပါတယ်ဒါ chapter 8မှာသင်ကြားခဲ့တဲ့ potential difference ရဲ့ definition တိုင်းပြောတာဖြစ်ပါတယ်နောက်တစ်ခုသိရမှာက chapter 8မှာပဲပြောပါအဲ့တော့အမှတ်တစ်ခုကနေတစ်ခုကိုလက်စစ်တစ်ခုကိုသယ်တဲ့အခါမှာလောက်ရတဲ့အလုပ်ဒီသဲဆောင်ရာလမ်းကြောင်းပေါ်မှာမူမတည်ဘူးလို့ပြောပါတယ်အခုဒီမှာကြည့်မယ်ဆိုရင်အမှတ် A နဲ့ B နဲ့ကြားထဲမှာ C1 ကအပေါ်ဆုံးလမ်းကြောင်းကသဲဆောင်တဲ့ B1 ဖြစ်ပါတယ်နောက်က C2 အတွက် B2 ကတော့ခလဲကောင်းကလမ်းကြောင်းကသဲတာပါ B3 ကတော့အောက်ပိတ်ဆုံးလမ်းကြောင်းကသဲသို့တော်လည်းပဲသဲရာလမ်းကြောင်းမှာမတူတဲ့ကြောင့်အလုတ်တူပါလိမ့်မယ်အလုတ်တူတဲ့အတွက်ဒီ potential difference များအားလုံးတူမှာဖြစ်ပါတယ်ဒါကြောင့်မလို့ parallel combination အတွက်ဆိုရင်တော့ဒီမှာရှိတဲ့တလုံးစီရဲ့ individual potential difference များသည်အမှတ် A နဲ့ B နဲ့ကြားထဲမှာဖြစ်ပေါ်နေတဲ့ equivalent ရဲ့ potential difference နဲ့တူမှာဖြစ်ပါတယ်ဒါကြောင့်မလို့အဲ့တော့ဒီ equivalent ကိုတွက်ဖို့အတွက်ပထမအဆုံးသိရမယ့်အချက်သည် B is equal to B1 is equal to B2 is equal to B3 same potential difference ဖြစ်ပါတယ်သို့တော့ဒီအချိန်မှာကျူတွေဟာမတူတော့ပါဘူးသူကအပေါင်းပြားတွေကိုတစ်ဖက်ထဲမှာစုအနှုတ်ပြားတွေကိုတစ်ဖက်ထဲမှာစုထားတဲ့အတွက်ကြောင့်သူသည်စောစောကလို့ဒီအပြားနဲ့ပြားကြားမှာသူကကျူတန်ဘိုးများမတူညီတော့ပါဘူးအဲ့ဒါဆိုရင်သူဘယ်လောက်ရှိမလဲဆိုရင်သူသည် equivalent ရဲ့ capacitor မှာဖြစ်ပေါ်နေသောကျူတန်ဘိုးသည်တလုံးစီမှာ individual များမှာရှိသော charge တန်ဘိုးများရဲ့ပေါင်းလက်နဲ့တူပါလိမ့်မယ်ဒါကြောင့်မလို့ Q is equal to Q1 plus Q2 plus Q3 ဖြစ်လာပါလိမ့်မယ်အဲ့ဒါပြီးရင်ဒီကနေအဲ့တော့ equivalent ကိုတွက်ချင်တာဖြစ်တဲ့အတွက်ကြောင့် equivalent capacitance for C1 C2 and C3 in parallel combination မှာရှိနေတဲ့ဒီသုံးလုံးရဲ့ equivalent ကို capacitance C ကိုတွက်ချင်တာဖြစ်တဲ့အတွက်ကြောင့်အခုဒီမှာရရှိတဲ့ B နဲ့ Q နဲ့ကနေတစ်ဆင့် C ရဲ့ဆက်စပ်မှုကိုရှာရန် C is equal to Q/B formula သုံးပါမယ်အဲ့တော့ဒီကမှတစ်ဆင့် C is equal to Q/B ဆိုတော့ Q is equal to CB ဖြစ်ပါလိမ့်မယ်အဲ့ဒါဆိုရင်ဒီပထမ capacitor အတွက် Q1 is equal to C1 Q1 မှာ Q2 က C2 G2 ဖြစ်ပြီးတော့ Q3 ကတော့ C3 B3 ဖြစ်တာကိုတွေ့ရပါလိမ့်မယ်အဲ့လိုရလို့ရှိရင်အပေါ်မှာရှိတဲ့ Q is equal to Q1 plus Q2 plus Q3 ဆိုတဲ့ equation လေးထဲမှာ Q တန်ဖိုးတွေ Q1 တန်ဖိုးတွေ Q2 Q3 အခုရရှိတဲ့တန်ဖိုးတွေအားလုံးကိုအစားထိုးလိုက်မယ်ဆိုရင် therefore Q ရဲ့နေရာမှာ CB ပါ Q1 ရဲ့နေရာမှာ C1 B1 Q2 ရဲ့နေရာမှာ C2 B2 Q3 ရဲ့နေရာမှာ C3 B3 ဖြစ်တဲ့ကြောင့် CB is equal to C1 B1 plus C2 B2 plus C3 B3 ကိုရရှိလာမှာဖြစ်ပါတယ်သို့တော်လည်းပဲဒီ capacitor တွေကို parallel ဆက်တဲ့အချိန်မှာ potential difference တွေအားလုံးတူညီနေတဲ့အတွက်ကြောင့်ဒီမှာရှိတဲ့
potential difference B1 ရဲ့နေရာမှာ B ပဲပြန်ထည့်မယ် B2 ရဲ့နေရာမှာလည်း B ပဲပြန်စားသွင်းလို့ရပါတယ်ထိုနည်းတူပဲ B3 ရဲ့နေရာမှာ B ကိုထည့်မယ်ဆိုရင်အဲ့ဒီ B တွေဟာကျေသွားတဲ့အတွက်ကြောင့်နောက်ပိတ်ဆုံးမှာဘာရလာမလဲဆိုရင်ရလာမယ်အဖြေသည် therefore C is equal to C1 plus C2 plus C3 ပါအဲ့တော့ဒါက capacitor တွေကို parallel ဆက်စင်မှာဖြစ်ပေါ်နေတဲ့ဂုဏ်သတ္တိများဖြစ်ပါတယ် properties တွေအဲ့တော့ဒီ properties တွေကနေ definition ရေးမယ်ဆိုရင်စောစောကလိုပဲရေးလို့ရပါတယ်အဲ့တော့ဒီမှာဘာသိရတယ်ဆိုရင် capacitor တွေကို parallel ဆက်ရင် B2 ရဲ့ Q ကတော့မတူပါဘူးသို့တော်လည်းပဲ C ကကြတော့သူက C ကလည်းတစ်လုံးစီရဲ့ individual capacitance တွေအဲ့ဒီတစ်လုံးစီရဲ့ capacitance များအားလုံးရဲ့ပေါင်းလက်သည် equivalent C နဲ့သွားတူတယ်ဆိုတာတွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဒီအချက်တွေကိုဒီဂုဏ်သတ္တိတွေကို properties တွေကိုသုံးပြီးတော့သင်ရိုးစာအုပ် textbook က capacitor in parallel ကိုအခုလို define လုပ်မှာဖြစ်ပါတယ် one capacitors are connected in parallel capacitor တွေကိုအပြိုင်ဆက်ထားခဲ့မယ်ဆိုရင် there is ပထမတစ်ချက်သည်တူတူတာဖြစ်ပါတယ် a different amount of Q ကမတူပါဘူးသူကပေါင်းလက်ဖြစ်ပါတယ် a different amount of charge deposit on its plate of each capacitor capacitor တစ်ခုစီပေါ်မှာရှိနေတဲ့ deposit ဖြစ်နေတဲ့ Q တန်ဖိုးများသည်တူညီမှာမဟုတ်ပါဘူးသို့တော့ဘာတူသလဲ potential difference တူပါတယ် B is equal to B1 plus B2 plus B3 ဒါကြောင့်မို့လို့ but the potential difference is the same across each of the parallel capacitor ပြိုင်နေတဲ့ capacitor တစ်လုံးစီမှာဖြစ်ပေါ်နေသော potential difference ကတော့တူညီသွားလိမ့်မယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ capacitance C တန်ဖိုးကတော့သူ့ရဲ့ equivalent capacitor ရဲ့ capacitance သည် individual capacitor များရဲ့ capacitance များပေါင်းထားတာပါ C is equal to C1 plus C2 plus C3 ပါဒါကြောင့်မို့လို့ဘာကိုပြောနိုင်လဲဆိုရင် the equivalent capacitance is equal to the sum of the individual capacitance တစ်ခုစီရဲ့ individual capacitance များ C1 C2 C3 ပေါင်းလက်နဲ့တူတာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီဂုဏ်သတ္တိတွေကို properties တွေကိုသုံးပြီးတော့သင်ရိုးစာအုပ်က capacitor in series ရဲ့ definition ကိုအခုလိုအဓိပ္ပာယ်သတ်မှတ်မှာဖြစ်ပါတယ်ဒါကြောင့် capacitor in parallel ရဲ့ definition မှာဒါကြောင့် capacitors in parallel to the one capacitors are connected in parallel there is a different amount of charge deposit on its plate of each capacitorပြီးလို့ရှိရင် but the potential difference is the same across each of the parallel capacitor the equivalent capacitance is equal to the sum of the individual capacitancesဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒါဟာ capacitor တွေကို parallel ဆက်တဲ့အတွက် definition capacitor in parallel ဖြစ်ပါတယ်အခုဒီအဓိပ္ပာယ်သတ်မှတ်ချက်ကတော့ capacitor များကို parallel ဆက်တဲ့အခါမှာဖြစ်ပေါ်လာမဲ့ properties တွေပေါ့အခြေပြုပြီးတော့ definition ရေးထားတာဖြစ်ပါတယ်ဒါလေးက textbook ကပေးထားတဲ့ capacitors in parallel ရဲ့ definition ပါအဲ့တော့ဒီကနေနောက်တစ်ခုသိဖို့လိုတာကတော့အခုလိုဒီ capacitor တွေကို parallel ဆက်လိုက်မယ်ဆိုရင်သူကနံပါတ်1ချက်က Q is equal to Q1 plus Q2 plus Q3 ပါနံပါတ်2က B2 ပါတယ် B is equal to B1 is equal to B2 is equal to B3 ပါနံပါတ်3ကတော့ equivalent တန်ဖိုး C is equal to တစ်လုံးစီရဲ့ပေါင်းလက် C1 plus C2 plus C3 ဖြစ်ပါအဲ့တော့ဒီမှာ equivalent တန်ဖိုးကိုသွားကြည့်မယ်ဆိုရင်တစ်လုံးစီမှာရှိသော C1 C2 C3 များကိုပေါင်းထားတဲ့မှာပေါင်းပြီးတော့မှရရှိလာတဲ့တန်ဖိုးဖြစ်တဲ့ကြောင့်သူသည်တန်ဖိုးသည်ငကိုရှိတာများတဲ့ပို၍များလာမှာဖြစ်ပါတယ်ဒါကြောင့်မို့လို့သူနဲ့ပတ်သက်ပြီးနောက်တစ်ခုသိရမယ့်ချက်က to obtain the large capacitance capacitor must be connected in parallel capacitor တန်ဖိုး capacitance တန်ဖိုးများမယ်ကြီးမားတဲ့တန်ဖိုးကိုလိုချင်တယ်ဆိုရင်တော့ capacitor တွေကို parallel ဆက်ရမှာဖြစ်ပါတယ်အဲ့တော့ဒီဂုဏ်သတ္တိတစ်ခုတစ်ခုကို၄ခုစီရှိပါတယ် series မှာတော့ကQ is equal to Q1 is equal to Q2 is equal to Q3 အခု parallel မှာ Q is equal to Q1 plus Q2 plus Q3 အဲ့တော့ဒီတန်ဖိုးဂုဏ်သတ္တိတွေကို series parallel နှစ်ခုမရောထွေးခြင်းမရှိအောင်ကွဲကွဲပြားပြားဖြစ်အောင်ဒီ၄ချက်ကိုမှတ်ဖို့လိုပါတယ်အဲ့တော့ဒီ
သူတို့ရဲ့ properties တွေကွဲပြားတဲ့ properties တွေရှိတဲ့အတွက်ကြောင့်မလဲဒီ capacitor တွေကို circuit ထဲမှာအသုံးပြုတဲ့အခါမှာမိမိလိုချင်တဲ့ဂုဏ်သတ္တိအတိုင်း capacitor တွေကို CD ဆက်တဲ့နေရာဆက်ပါတယ် parallel ဆက်တဲ့နေရာမှာလည်းဆက်မှာဖြစ်ပါတယ်ဒါကြောင့်မို့လို့ capacitor တွေရဲ့ combination မှာအခြေခံအနေနဲ့ two types of combinations of capacitor လို့ပြောတာဖြစ်ပါတယ်အဲ့တော့ဒီပျက်စီးပတ်လည် circuit တွေထဲမှာအခုလို capacitor တွေအခြေခံဆက်ပုံဒီနည်းကိုသိပြီးပြီဆိုရင်တော့ဒီအခြေခံအဆင့်မှာပါဝင်တဲ့သင်ရိုးစာအုပ်မှာပါတဲ့ exercise ပုဒ်စာများကိုတွက်ဖို့အတွက်လိုအပ်တဲ့အခြေခံ circuit တွေ၄မျိုးလောက်ကိုတော့တွက်တတ်ဖို့လိုပါတယ်အဲ့တော့သူတို့ကိုတွက်နိုင်ရန်အတွက်အခုဒီမှာ four basic circuits for exercises 3 capacitor 3လုံးအတွက်exercise တွေကိုတွက်ဖို့အတွက်အခြေခံ circuit ၄မျိုးကိုရှင်းတတ်ဖို့လိုပါတယ်ဒါကြောင့်မလို့ဒီမှာသူတို့ကိုရှင်းတတ်ရန်အတွက်အခုဒီမှာအခြေခံ circuit ၄မျိုးခွဲခြားပြီးပြသွားမှာဖြစ်ပါတယ်နံပါတ်1အမျိုးအစားကတော့ all capacitor in series capacitor များအကုန်လုံးကို series ဆက်ထားတာပါနမူနာအနေနဲ့၃လုံးကိုကြည့်မှာဖြစ်ပါတယ်အခုဒီမှာ C1 C2 C3 ဆိုတဲ့ capacitor ၃လုံးစီအခုဒီပုံမှာပြထားတဲ့အတိုင်း series ဆက်ထားတာဖြစ်ပါတယ်သူတို့အားလုံးက series တွေဖြစ်တဲ့ကြောင့်သူတို့ကို equivalent capacitor ကိုလိုချင်တယ်ဆိုရင်တော့သူ့ကို series formula သုံးတွက်ရုံပဲဖြစ်ပါတယ်ဒီ၃လုံးအတွက် equivalent ဒီနံပါတ်မပါတယ် C နဲ့ရေးမှာဖြစ်ပါတယ်အဲ့တော့သူ့ကိုရှင်းမယ်ဆိုရင်သူကအရင်ဆုံးဒီ C1 C2 C3 က series ဆက်ထားပါတယ်ဒါကြောင့်အတူကောက်နေနဲ့ S 1,2,3 လို့ဒါလမ်းညွှန်လေးရေးကြည့်ပါမယ်အဲ့တော့ဒီနေရာမှာ S က series ကိုဆိုလိုတာပါ bracket ထဲကပါဝင်တဲ့ capacitor များရဲ့နံပါတ်များပါပုံမှာကြည့်ရင်1ရဲ့2ရဲ့3ရဲ့ပါပါတယ်ဒါလေးဒီ capacitor နံပါတ် C1 C2 C0 series ဆက်ထားတယ်လို့ဆိုလိုတာဖြစ်ပါတယ်သူ့ကိုရှင်းမယ်ဆိုရင်သူက series ကြီးတန်းတန်းဖြစ်နေတဲ့ကြောင့် series ပုံစံကြီးရှိပြီးသားဖြစ်ပါတယ်သူ့ကိုသုံးရှင်းလိုက်ရင်ရလာမယ့် equivalent ဒီ C ဖြစ်ပါတယ်အဲ့တော့သူက step တစ်ခုတည်းပဲရှင်းရမှာဖြစ်ပါတယ် one step အဲ့တော့ဒီကနေမှဘယ်လိုပုံစံတွေ့ရင်ရေးမလဲ S1,2,3 ဆိုတာဘာကိုဆိုလိုတာလဲ C1 C2 and C3 are in series ဒီလိုရေးရမှာဖြစ်ပါတယ် capacitor ၃လုံးစီဒီနေရာမှာ C1 C2 C3 ဆိုတာ capacitor တွေရဲ့နံပါတ်ကိုပြောပြီးတော့ capacitor ကိုဆိုလိုတာဖြစ်ပါတယ်သူတို့က series ဆက်ထားပါတယ်လို့ပြောတာပါအဲ့လိုဆိုရင် series formula ကိုသုံးတွက်လိုက်ရုံပါပဲသူဒီတစ်ဆင့်တည်းပါ series formula ဒီဘာကိုသုံးမလဲ 1/C သုံးမှာဖြစ်ပါတယ်အဲ့တော့သူကဘာတွေပေါင်းပါလဲအပေါ်မှာရှိတဲ့နံပါတ်တွေကိုကြည့်ပါ1ရဲ့2ရဲ့3ရဲ့ပါတယ်ပြောတဲ့အတွက်ကြောင့်သူစီ 1/C1 plus 1/C2 plus 1/C3 ပေးထားချက်မှာပါဝင်တဲ့ C1 C2 C3 တန်ဖိုးများကိုအစားသွင်းပြီးတွက်ရုံပါပဲအကယ်၍ပေးထားချက်မှာ capacitor က3လုံးမဟုတ်ဘဲနဲ့2လုံးနဲ့ဖြစ်မယ်ဆိုရင်သူက2လုံးနဲ့တွက်ရုံပါပဲအဲ့တော့4လုံးဖြစ်သွားရင်လည်း C4 ထိ၄ခုထည့်သွားရုံပါအဲ့တော့ဒီမှာပုံစံနည်းမှာရေးမယ်ပါမဲ့နံပါတ်များဒီလမ်းညွန်မှာပါတဲ့နံပါတ်များအတိုင်းပဲဖြစ်ပါလိမ့်မယ်ဒါကပထမအမျိုးအစားပါသူ့ကိုတစ်ဆင့်နဲ့ရှင်းရုံနဲ့ equivalent ကိုတွက်ယူရရှိနိုင်ပါတယ်နောက်တစ်ခါဒုတိယအမျိုးအစားသူကတော့ all capacitors in parallel capacitor တွေအားလုံးကို parallel ဆက်မှာဖြစ်ပါတယ်အဲ့တော့ capacitor တွေအားလုံးကို parallel ဆက်မယ်ဆိုတော့ဒီ capacitor တွေအခု capacitor 3လုံးအခုပုံမှာပြတဲ့အတိုင်း C1 C2 C3 က parallel ပါသူ့ကိုရှင်းလိုက်မယ်ဆိုရင်သူ့မှာရရှိမယ့် equivalent က C ဖြစ်ပါလိမ့်မယ်အဲ့တော့ဒီမှာလည်းပဲ C1 C2 C0 စီ parallel ဆက်ထားတဲ့ကြောင့် parallel က P နဲ့ရေးပါမယ် P 1,2,3 ပါသူ့ကိုရှင်းလိုက်တဲ့အခါမှာရလာမယ့်ကောင် equivalent C ဖြစ်ပါတယ်သူကလည်းတစ်ဆင့်တည်းရှင်းအောင်ပါ one step ပါအဲ့တော့ပုံစံတွက်တဲ့အခါမှာစာကိုဘယ်လိုရေးမလဲ P1,2,3 ဖြစ်တဲ့ကြောင့်မလို့ C1, C2 and C3 are in parallel ရေးပါမယ် parallel formula ကိုသုံးမယ်ဆိုရင် parallel formula ကအလံငိမ်းမဟုတ်ပါဘူးသူက C is equal to ဘာတွေပေါင်းရမလဲအပေါ်မှာ1ရယ်2ရယ်3ရယ်ပါပါတယ်ဒါကြောင့် C is equal to C1 plus C2 plus C3 C1 C2 C3 တန်ဖိုးများထည့်သွင်းပြီးရှင်းလိုက်တာနဲ့ equivalent capacitance တန်ဖိုးကိုရမှာဖြစ်ပါတယ်ဒီပထမအခြေခံ circuit နှစ်ခုဟာရိုးရိုးရှင်းရှင်းလွယ်လွယ်ကူကူလေးဖြစ်ပါတယ်ဘာဖြစ်လို့လဲသူကနံပါတ်1ကတော့အကုန်လုံး series ပါနံပါတ်2ကတော့အကုန်လုံး parallel ပါ
ပုံစံနည်းရှိတာက CD အတွက်ပုံစံနည်းနဲ့ parallel တဲ့ပုံစံနည်းရှိပါတယ်ရှိပြီးသားပုံစံနည်းထဲမှာအစားထိုးပြီးတော့ရှင်းလိုက်ရုံနဲ့လွယ်ကူကူအဖြေကိုရရှိနိုင်မှာဖြစ်ပါတယ်သို့တော်လည်းပဲအခုနံပါတ်3အမျိုးအစား two capacitors are in series which is in parallel with the left one capacitor နှလုံးကတော့ CD ပါ which အဲ့ဒီ CD တွဲထားတဲ့အတွဲကြီးကို in parallel with the left one ကျန်တဲ့နောက်တစ်လုံးနဲ့ parallel လာဆက်မယ်လို့ပြောတာဖြစ်ပါတယ်အခုဒီပုံမှာပြတဲ့အတိုင်းဒါ capacitor နှလုံးကိုနောက်တစ်လုံးကလာပြီးတော့ parallel လာဆက်ထားတာပါ C1 နဲ့ C2 က CD ပါ C3 ကတော့ parallel ပါအဲ့တော့ဒီ combination ကိုကြည့်မယ်ဆိုရင်သူ့မှာ CD ရော parallel ရောနှစ်မျိုးစလုံးရောထွေးပြီးပါနေတာကိုတွေ့ရမှာဖြစ်ပါတယ်သူ့ကိုရှင်းဖို့အတွက်ဘယ်လိုရှင်းရမလဲဆိုပထမအဆင့်အနေနဲ့ C1 နဲ့ C2 နဲ့နှစ်ခုတည်းကိုရှင်းပါမယ်သူတို့က CD ဖြစ်တဲ့ကြောင့်သူ့ကိုရှင်းလိုက်ရင်ရရှိလာမယ့် equivalent ကို C12 လို့ရေးပါမယ်သူကိုနံပါတ်မဖြုတ်သေးပါဘူးဘာဖြစ်လို့လဲဆိုရင် equivalent မဖြစ်သေးလို့ပါအဲ့ဒီရရှိတဲ့ C1 နဲ့ C2 နဲ့ CD ဆက်ပြီးရရှိတဲ့ equivalent C12 ကိုမှနောက်တစ်လုံးဖြစ်တဲ့ left one ကျန်တဲ့တစ်လုံးဖြစ်တဲ့ C3 နဲ့အခုပုံမှာပြတဲ့အတိုင်း CD ဆက်တာပါအခုဒီဒုတိယပုံကိုရောက်လာတဲ့အခါမှာ capacitor ကနှလုံးထဲပဲဖြစ်သွားပါပြီဒီနှလုံးထဲက parallel ပါအဲ့ဒီချိန်မှာ parallel formula ကိုသုံးရှင်းမယ်ဆိုရင်နောက်ပိတ်ဆုံး equivalent C ကိုရမှာဖြစ်ပါတယ်ဒါကြောင့်အခုဒီလို circuit မျိုးစီတစ်ဆင့်တည်းနဲ့ equivalent ကိုရောက်ရှိအောင်တွက်လို့မရပါဘူးနှစ်ဆင့်တွက်ရမှာဖြစ်ပါတယ်သူက CD parallel ရောနေပါတယ်ဒါကြောင့်မလို့အရင်ဆုံး CD ဖြစ်တဲ့ C1 နဲ့ C2 ကို CD ပုံစံကြီးကိုသုံးတွက်ပါ C12 ရပါလိမ့်အဲ့ဒါပြီးတော့မှရတဲ့ C12 နဲ့ C3 parallel ဖြစ်နေလို့ parallel formula ကိုသုံးတွက်ပါနောက်ဆုံး equivalent C ကိုရမှာဖြစ်ပါတယ်သူ့ကိုတွက်ဖို့အတွက်ပထမတစ်ဆင့်အနေနဲ့သူက C1 နဲ့ C2 က series ပါဒါကြောင့် S1, 2သူ့ကိုတွက်လိုက်တဲ့အခါမှာ CD formula ကိုသုံးတွက်လိုက်ရင်ရလာမယ် capacitor သည် C12 ဖြစ်ပါတယ်ဒါကြောင့်သူက C12 ပါအဲ့ဒါလေးရတာတစ်ဆင့်မှာအဲ့ဒါလေးကဒုတိယပုံမှာကြည့်ရင်အခုရလာတဲ့ C12 နဲ့ C0 သည် parallel ဖြစ်နေတဲ့ကြောင့် parallel ဖြစ်လို့ P ဘယ်သူတွေပါမှာတော့ P မှာ1 2ရဲ့3ရဲ့ပါမှာဖြစ်ပါတယ်ဒါကြောင့် P 1 2, 3ပါသူ့ကိုမှ parallel ဖြစ်လို့ parallel formula သုံးတွက်ရင်နောက်ပိတ်ဆုံး equivalent C ကိုရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီ circuit ကိုရှင်းမယ်ဆိုရင်တော့သူက step 2 step နှစ်ဆင့်ရှင်းရမှာဖြစ်ပါတယ်အဲ့တော့ဒီ2 step မှာပထမအဆင့်ဘယ်စာကိုရေးမလဲ S လို့ပြောလို့ CD ပါဘယ်သူတွေပါမှာတော့ capacitor number 1 နဲ့ 2 နဲ့ပါမှာဖြစ်ပါတယ်ဒါကြောင့်မို့ C1 and C2 are in series လို့ရေးပါရေးပြီးရင်သူ့အတွက် CD ပုံစံနည်းကိုသုံးပြီးတော့ C12 ကိုတွက်မှာဖြစ်ပါတယ်ရလာမဲ့ equivalent သည် C12 ပဲနှလုံးပဲပါသေးပါတယ်ဒါကြောင့်မလို့သူ့ရဲ့ CD formula မှာသူက 1/C လို့မရေးပါဘူး 1/C12 is equal to 1/C1 plus 1/C2 ဒီမှာပါတဲ့နံပါတ်တွေကိုကြည့်ပြီးတော့ formula ကိုမှန်အောင်ရေးနိုင်ပါတယ်အဲ့တော့သူ့ကိုရှင်းလိုက်လို့ရှိရင်ဒါ C12 ကိုရလာပါလိမ့်ဒါပထမတစ်ဆင့်ပြီးပါပြီအဲ့ဒါပြီးဒုတိယအဆင့်ကိုတွက်ဖို့အတွက်စာကကြည့်ပါ parallel လို့ပြောပါတယ်ဘယ်သူပါပါသလဲ1 2နဲ့3နဲ့ပါတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ C12 and C3 are in parallel လို့ရေးပါအဲ့ဒါပြီးရင် parallel formula သုံးတွက်ပါမယ်ရရှိလာမဲ့ကောင်စီနောက်ဆုံး equivalent ဖြစ်သွားတော့နံပါတ်မပါတော့ပါဘူးဒါကြောင့်မို့လို့ဒီကနေ parallel formula ကို C equal to ရေးပါမယ်ဘယ်သူတွေပေါင်းရမှာလဲအပေါ်ကိုပြန်ကြည့်ပါ1 2နဲ့3နဲ့ပါတယ်လို့ပြောပါတယ်ဒါကြောင့်မလို့ C is equal to C12 plus C3 အဲ့တော့ဒီအချိန်မှာအခုလိုနှစ်ဆင့်ရှင်းလိုက်လို့ရှိရင်ဒီ circuit ကြီးအတွက် equivalent capacitance C တန်ဖိုးကိုရရှိလာမှာဖြစ်ပါတယ်အခုနောက်ပိတ်ဆုံးတစ်ခုဖြစ်တဲ့ number 4 circuit ပါဒီမှာတော့ two capacitors are in parallel capacitor နှလုံးကို parallel ဆက်ထားပါတယ် which is in series with the left one ထို parallel ကိုမှကြံတဲ့တစ်လုံးနဲ့ series ပြန်ဆက်တယ်လို့ပြောတာပါအခုဒီမှာ two capacitors in parallel ပါဒီ capacitor နှလုံး parallel ဆက်ထားတဲ့ကောင်ကြီးကိုကြံတဲ့တစ်လုံး C3 နဲ့အခုလိုလာပြီးတော့ series ဆက်လိုက်တာဖြစ်ပါတယ်အဲ့တော့ဒီကောင်ကိုရှင်းမယ်ဆိုရင်လည်းပဲဒီနံပါတ်4အမျိုးအစားမှာလည်းပဲ capacitor ဟာ series ကြီးသန်လည်းမဟုတ် parallel လည်းပါ series parallel ရောထွေးတဲ့ပုံစံမှာသူ့ကိုဒီကနေရှင်းမယ်ဆိုရင်ပထမနှလုံးဖြစ်တဲ့ C1 နဲ့ C2 သူ့ကို parallel ကြီးတန်တန်ဖြစ်နေတဲ့အကောင်သူ့ကို parallel formula သုံးရှင်းပါမယ် parallel formula ကိုသုံးရှင်းတဲ့အခါမှာ C1 နဲ့ C2 နဲ့နှစ်ခုတည်းရှင်းတာဖြစ်လို့
ရလာမယ် equivalent သည် C12 လို့ရေးပါအဲ့ဒီကောင်ကမှကျန်တဲ့ C3 ကအခုလိုလာပြီးတော့ CD ဆက်ထတာဖြစ်ပါတယ်အဲ့ဒါဆိုရင်အခုဒုတိယပုံမှာကြတော့ CD ကြီးသနာဖြစ်သွားပါပြီ C12 နဲ့ C3 ပါသူတို့ကို CD formula သုံးရှင်းမယ်ဆိုတော့နောက်ပိတ်ဆို equivalent C ကိုရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီ circuit မှာလည်းပဲသူကနှစ်ဆင့်တွက်ဖို့လိုပါတယ်ပထမဆုံးတွက်ရမယ့်ကောင်က1နဲ့2နဲ့ပုံမှာကြည့်ပါ parallel ဖြစ်ပါတယ်ဒါကြောင့် P1, 2သူ့ကိုရှင်းရလာမယ့်ကောင်ကနောက်ဆုံး equivalent မဖြစ်သေးပါဘူး C12 ပဲရမှာပါဒါကြောင့်ရလာမယ့်ကောင်ဒီ C12 ဖြစ်ပါလိမ့်မယ်အဲ့ဒါပြီးနောက်တစ်ဆင့်တွက်ရပါဦးမယ်နောက်တစ်ဆင့်ကဒုတိယပုံမှာရှိတဲ့ C12 နဲ့ C3 ပါသူတို့ကိုဘယ်လိုဆက်သလဲ series ဆက်ပါတယ်ဒါကြောင့်မလို့ S12, 3ပါသူ့ကိုရှင်းတဲ့အခါမှာတော့နောက်ပိတ်ဆို equivalent ကို C ကိုရမှာဖြစ်ပါတယ်ဒါကြောင့်ဒီ circuit မှာလည်းပဲသူက equivalent ကိုရရှိနိုင်ရန်အတွက်နှစ်ဆင့်တွက်ရမှာဖြစ်ပါတယ်အခုလိုဒီတွက်မဲ့လမ်းညွန်ပုံစံလေးကိုရပြီဆိုရင်တွက်တာလွယ်ပါတယ်စာရေးတာလည်းလွယ်ပါတယ်ဒီမှာရှိတဲ့အတိုင်းရေးရုံမှာ P1, 2ဘာစာကိုရေးမလဲ C1 နဲ့ C2 က parallel ပါလို့ရေးမှာဖြစ်ပါတယ် C1 and C2 are in parallelဆိုတော့ parallel formula သုံးပါမယ်အဲ့ဒီ parallel formula ကိုရေးတဲ့အခါမှာဘယ်လိုရေးမှာလဲသူကနောက်ဆုံး equivalent ကိုမရောက်သေးပါဘူးဒီ step ထဲမှာပါတဲ့နံပါတ်တွေကိုကြည့်ပါရမှာက C12 ဖြစ်ပါတယ်ဒါကြောင့်မို့ C12 is equal to C1 plus C2 ဒီလိုရေးရုံပါအဲ့ဒီအချိန်မှာပေးထားခြင်းမှာရှိတဲ့ C1 နဲ့ C2 တန်ကိုထည့်လိုက်တာနဲ့ C12 ရမှာဖြစ်ပါတယ်အဲ့ဒါပြီးဒုတိယအဆင့်မှာဘယ်စာကိုရေးမလဲ S12, 3လို့ပြောပါတယ် C12 နဲ့ C0 ဒီ series ဆက်တယ်လို့ဆိုလိုတာဖြစ်ပါတယ်ဒါကြောင့်ဒီကကြည့်ပြီးတော့ C12 and C3 are in series ပါအဲ့တော့သူ့ကိုမှဘာနဲ့တွက်ရမှာလဲ S series formula ပိုင်းလန်ကိန်း formula သုံးတပါမယ်သူ့ကိုတွက်ရင်ပုံသင်နည်းဘယ်လိုရေးမလဲပုံသင်နည်းကနောက်ဆုံး equivalent ဖြစ်တဲ့နံပါတ်မပါတဲ့ 1/c is equal to ဘာတွေအလံကိန်းတွေပေါင်းပါလဲပြန်ကြည့်ပါတာက1 2နဲ့3လို့ပြောပါတယ်ဒါကြောင့်မလို့1 divided by C12 plus 1 by C3 အခုဒီလမ်းညွန်ပုံစံလေးနဲ့၄မျိုးရှိပါတယ်ဒီတိုင်းတွက်သွားမယ်ဆိုရင်တော့ဒီ capacitor series parallel ပု္ပ္ပစာများအလုံးကိုမှားနိုင်တဲ့ဘိုင်နဲသွားမှာဖြစ်ပါတယ်အဲ့တော့သူ့မှာဒါတွေကိုတွက်တဲ့အခါမှာမျက်စိလည်မသွားလို့အဲ့တော့ဒီမှာဆရာတို့ကနံပါတ်တွေကိုသုံးပါ individual ဒီမှာနံပါတ်တွေထိုးထားပါတယ်သူကဘယ်ထိထိုးသလဲဆို equivalent တန်ဖိုးမရောက်ခင်ထိထိုးပါထိုးတဲ့နံပါတ်တွေကိုကြည့်ရင်းအားဖြင့်ဘယ်တန်ဖိုးများကိုအစားထိုးရမလဲဆိုတာမှားစရာမရှိပါဘူးအဲ့တော့တချို့ကလည်း CP တို့ CS တို့လည်းရေးပါတယ်အဲ့ဒါလည်းပဲ parallel ဖြစ်လို့ P နဲ့ရေးတာ CD ဖြစ်လို့ S နဲ့ရေးတာမှန်ပါတယ်သို့တော့အဲ့ဒီနံပါတ်ကိုကြည့်လိုက်ရုံများနဲ့ပါတဲ့ capacitor တွေကဘယ်နံပါတ်တွေလဲဆိုတာအဲ့ဒီမှာခွဲခြားလို့မရပါဘူးဒီဒါကြောင့်မလို့ဒီမှာအဲ့တော့အမှားနဲသွားလိမ့်မလားဆိုပြီးတော့ PDS တွေအစားနံပါတ်တွေသုံးပြီးတော့တွက်တဲ့နည်းကိုတွက်စေချင်တာဖြစ်ပါတယ်အဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲအဲ့တော့နောက်တစ်နေ့နောက်တစ်ချိန်ကြမှာဒီဟာတွေကိုလက်တွေ့အသုံးချတဲ့ပုံစံနည်းကိုအသုံးချတဲ့လေ့ကျင့်ခန်းများကိုတွက်သွားမှာဖြစ်ပါတယ်အားလုံးပဲကျမ်းမာချမ်းသာကြပါစေ